မြင့်မိုမေမေစာပေမှထုတ်ဝေပြီးပကြီမျိုးမန်နှင့်ပကြီစီမျိုးရေးဆွဲသောဗုရိဒ္ဓဇတ်တော်ကြီးတရံရောအခါကနဂါးပြည်ကိုစိုးစံသောနဂါးမင်းသည်ဘာရတိမင်း၏သမီးတော်ကိုတောင်းရန်နဂါးတမန်တို့ကိုလူသွေဖန်ဆင်းလျက်ဘာရတိတိုင်းပြည်သို့စေလွတ်လိုက်လေသည်အရှင်မင်းကြီးရဲ့သမီးတော်နဲ့ရှင်ရီလွတ်တွဲဝင်ပြုဖို့နဂါးမင်းကစကားပါလိုက်ပါလေရှင်တေရာရာဆက်ဆက်တင်းတို့ရဲ့တိရစ္ဆာန်ဘုရင်ကိုငါသမီးတော်နဲ့လက်ဆက်မပေးသနိုင်ဘူးသွားတင်းတို့လာရာလမ်းအတိုင်းပြန်ပြီးတော့တင်းတို့ရဲ့နဂါးဘုရင်ကိုပြောလိုက်လူနဲ့တိရစ္ဆာန်တန်ရာတန်ရာလုံးလို့နဂါးမင်းသည်မာယာနတိမင်းခါတီတော်တုံ့ပြန်မှုကိုကြာတိရလေးဒေါသပြင်းစွာထွက်ပြီးတေငါ့ကိုလူသားနဲ့တလိษံဆိုပြီးခွဲကြဆက်ဆံနေဗောကဲငါဤနဂါးစစ်တီမြဘာယာနတိမင်းကိုအကြောင်းသွားပြကြစမ်းနဂါးမင်းဤစေခိုင်းချက်တိုင်းနဂါးစစ်တီတို့ကတကိုယ်အစွမ်းတို့ဖြင့်ဘာယာနတိတပြည်လုံးကိုလွှမ်းမိုးချင်းကြောက်လေတော့ဤဒုခဘာယာနတိမင်းလေတုံလောက်ချောက်ချားသွားပြီသူ၏သမီးတော်နှင့်နဂါးမင်းတို့လက်ဆက်ရန်သဘောတူရလေ၏သို့ဖြင့်ဘာယန္တိမင်း၏သမီးတော်ကမုတ်တစားကိုနဂါးမင်းသည်လက်ထပ်ပြီးနောက်နဂါးပြည်သို့ခေါ်သွားတော်၏နဂါးမင်းနှင့်မင်းသမီးလေးကမုတ်တစားတို့နှစ်ပေါင်းများစွာပျော်ရွှင်စွာပေါင်းဖက်ရာမှသုတ္တနာသူဘောကကာကာရိထဒတ်ထဟူသောသားတော်လေးပါးဖွားမြင်လေ၏ယင်းသားတော်လေးပါးအနက်ဒဋ္ဌသည်မြေပြင်ကဲ့သို့ကျယ်ပြောသောပညာဉာဏ်ရှိသဖြင့်ဗုရိဒ္ဓသို့မဟုတ်ဗုရိဒ္ဓဟူ၍ခေါ်ဟောကြလေသည်ဗုရိဒ္ဓသည်မာယနတိပြည်ဤရှိယမုန်နာမြေကမ်းမတနေရာမှာညောင်မင်းကြီးအောက်တွင်ဥပုပ်စောက်တီလေးရှိလေ၏ယင်းသို့ဗုရိဒ္ဓနဂါးမင်းတရားကျင့်ကြံလေးရှိသည်ကိုကောက်ကျစ်သောပုံနာသားဖာကတွေ့ရှိသွားတော်၏ဟာနဲနဲတဲ့မူကြီးအဲ့လေနဂါးကြီးမဟုတ်ပါလားသူရှိရာကိုပြပြီးငွေအလံပဲဆရာကိုရောင်းစားရင်ငွေအတပြားအများကြီးယာလိကိမှာပဲဒီနေ့တွင်ဗုရိဒ္ဓနဂါးမင်း၏မိဖုရားနဂမနှင့်နဂါးအဖော်မတို့သည်ယမုန်နာမြေကမ်းဆက်၌လိုတက်ရဗရမားကိုတင်ထားပြီးရေကစားနေကြစဉ်ငွေနိုင်ကာရာရရှိထားသောငွေအလံပဲပြစားသည့်ပုံနာတစ်ယောက်သည်ယမုန်နာမြေကမ်းနားသို့ရောက်လာရာတို့တရဗရမ ्या ကိုတွေ့လေ၏ဤတွင်မွေလမယ်ဆရာပုံနာသည်ဗရမ ्या ကိုရယူခဲ့လေသည်သူသည်လန်ခီ၌ပုံနာသားဖနှင့်တွေ့လျာနဂါးနှင့်ဗရမ ्या လဲလေရန်သဘောတူပြီးလာဟောဟူမနဂါးပေးဗရမ ्या ထို့နောက်လမ်းမယ်ပုံနာသည်မွေနိုင်ကာရာကိုအသုံးပြုလျက်ပူရိဒတ်ကိုဖမ်းဆီးပြီးလျင်နိုင်တဲ့ကလူပြု၍အလံမယ်ပြစီလေပါပိကကလုံးနေတာလေကဲဟာပူရိဒတ်နဂါးမင်းဟာအလံမယ်ဆရာပုံနာဤနှိမ့်ဆက်ခြင်းအမျိုးမျိုးကိုသီးခံလျက်သာနေရလေထို့ချိန်တွင်နဂါးပြည်၌ရှိသောပူရိဒတ်၏မဲတော်သမုတ်တစားသည်အိမ်မက်ဆိုးမြေမက်သဖြင့်တားတော်ပူရိဒတ်တို့စိတ်ပူပြီးကျန်တားတော်တို့ကိုဗုရိဒ္ဓအားရှာဖွေရန်စေလွတ်လိုက်တော်၏တနေ့တနိုင်အလံမဆရာပုံနာသည်ဗုရိဒ္ဓအားပချုပ်တွင်ထဲ့ကနန်းရင်မြင်၌ဘာယနတိမင်းကြီးနှင့်မိဖုရားတို့အားပြတာလျက်ရှိစဉ်ဗုရိဒ္ဓ၏အကိုနဂါးမင်းသည်ယသိအတွင်ဖြင့်နန်းရင်မြင်သို့ရောက်ရှိလာရာဗုရိဒ္ဓနဂါးမင်းသည်အကိုဖြစ်သူကိုမြင်လေလျင်ပချုပ်မှထွက်ပြီးအကိုဖြစ်သူ၏ခြေမမိုးပေါ်တင်လျက်ငိုကြွေးလေတော့သည်။"အိုးဖြစ်ရလေညီတော်ရဲ့"ဤတွင်အလံမဲပုံနာ၏နှိမ့်ဆက်မှုတို့ကိုသိသွားရာဗုရိဒတ်၏အကိုနဂါးမင်းနှင့်ပုံနာတို့အချင်းများကြလေတော့သည်။ထိုအခါဗုရိဒတ်နှင့်မောင်နှမတော်သောနဂါးမင်းသမီးလေးသည်ဖားရောင်ဆောင်လျက်ယသိဆန်ကြီးအတွင်လိုက်ပါလာရာမှခုန်ချလိုက်ရာအလံမဲပုံနာ၏ကိုယ်တော်သို့အစိတ်သုံးဆက်ချလိုက်လေ၏။လမ်းမပုံနာသည်တကိုယ်လုံးနူသွားပြီးလျင်အောင်မလေးဗျာသွားပါပြီလူကြီးရှုံးပါပြီဗျာ
အဲ့ဒါငါအကိုတော်ကိုနှိပ်စက်အောင်လုံသွားထိတ်နဲ့ခြောက်ချားကဘူရီတဲ့နဂါမင်းကိုထားရစ်ခဲ့လျက်ထွက်ပြေးသွားရလေတော့ဤဘူရီတဲ့နဂါမင်းလည်းအနောက်အဖွဲမှလွတ်မြောက်ပြီးလျင်နဂါပြည်သို့ပြန်ကညီကိုမောင်နှမများရောမိခင်နဲ့ပါပြန်လည်၍ပျော်ရွှင်စွာစုံစည်းရလေသည်ဘူရီတဲ့နဂါမင်းသည်အသက်ထက်ဆုံးတရင်တီလစောက်တီလျာအသက်၏အဆုံး၌နတ်ပြည်သို့ရောက်ရလေသည်